ရှမ်းပြည်နယ်ရှိပိုင်းမိုက်ဆက်မြို့နယ်ဝထိန်ချုံနယ်မြေအတွင်းကကြေးရွာအုပ်စုအတွင်းမှာအဝင်အထွက်ဂိတ်တွေထားရှိပြီးစစ်ဆေးမှုတွေရှိနေတာဝန်ထမ်းမဲ့ရင်အမျိုးအစားလူဦးရေနေ့ရက်ဇယားတွေရေးဆွဲပြီးအစစ်စင်တင်ပြနေရတာအပြင်စစ်ဆေးဂိတ်မှာအချိန်ကြာအောင်စောင့်ဆိုင်းရတဲ့အတွက်နိုင်ငံရေးပါတီတွေအနေနဲ့မဲဆွယ်စည်းရုံးငွေမရဘဲအခက်အခဲတွေနဲ့ရင်ဆိုင်နေရတာကြောင့် အဲ့ဒီနေမြေအတွင်းမှာရှိတဲ့မဲယုံတွေကိုပိတ်သိမ်းပေးဖို့ပါတီလေးခုကသမ္မတနဲ့ပြည်အောင်စုရွေးကောက်ပွဲကော်မရှင်ကိုတင်ပြထားတယ်လို့လာဟုအမျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီကပြောပါရယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရှန်တိုင်းသားများဒီမိုကရက်တစ်ပါတီရှန်တိုင်းသားများဒီမိုကရေစီအဖွဲ့ချုပ်လာဟုအမျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီတို့ကနော်မာလာ၄ရက်နေ့မှာအခုလိုတင်ပြတောင်းဆိုခဲ့က
ဒီမှာတော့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 ဒီမှာတော